ချမတခါမှအကြောမပြတ်ဘူးပါဘူး။ကိုဝင်ဆောင်ချိန်မှာလည်းဖိုက်ကြောပြတ်တာမျိုးဖြစ်ချင်ဘူး။ချမအချစ်ဆုံးတငယ်ချင်းနဲ့အမကချမတစ်ထက်နှစ်စောပြီးကလေးရကြတာလေ။သူတို့ကဘာဝါးသုံးဖို့ပြောတယ်။ဒါကြောင့်ချမသုံးနေတာပေါ့။ဆိုတာစိတ်လှရှာမှုတွေပျော်ရွှင်မှုတွေစိန်ခေါ်မှုတွေနဲ့ပြည့်နှက်နေတဲ့အချိန်ကာလတစ်ခုပဲဖြစ်ပါတယ်။ဒီလိုကလေးတွေရဲ့ချစ်စရာကောင်းတဲ့အပြုမူတွေအပြောဆိုဟန်ပန်မှုရာတွေကို Super Kids Season မှာမြင်တွေ့ကြရမှာပါ။ပရိသတ်ကြီးကိုပင်ကိုအရေးချင်းထက်မြက်တဲ့မိမိနဲ့မိတ်ဆက်ပေးပါမယ်။Miss Universe ကိုရရှိခဲ့ပါတယ်ကဝုန်နဲ့ကဝုန်ရရှိခဲ့ပါရှင်လလလေးတည်းခဲ့ရလဲဆိုတော့နှာခါပဲလင်းကြတည်တယ်ပွဲလောင်စပြီဆောင်ပါမရှင့်ဦးနေတော့ပါရှင့်မဝေးဖို့ရေရောလွတ်တက်ပါရှင့်ဖရဲတိဆိုင်ချွတ်ချွတ်လေးငါချစ်ချင်တာမော်ရလေးလက်ကြီးကိုတောင်းဆိုလာခွရှိပါရှင့်လက်ကြီးသမီးကိုချစ်ပါရှင့်သမီးကိုလည်းအားပေးကြပါရှင့်ပြည့်စက်ကြီးကိုလည်းသမီးအမြဲချစ်ပါမယ်ရှင့်